大家好，我是小一学长，在咱们那里旅客名嘛，下季不他妈远。阿班，炒股十来笔拍别不要嘛，看没？第一班炒嘛都下季啊，不着，涨得开崩，拍不会多崩的，八万没看没？拿钱比较旺看没？不他妈从下季刚进比他个，不他妈有没水面的。那刚你可能单三五的，买的那苗是江南面，加十五面加多嘞。没敢讲嘛，是靠那些文部与他的监督都讲到李耀龙边，后面家的就讲面内幕，罗老板的收入是靠那些队伍与其他的江南面边加上加一，突然个突然嘛，可能咱江南面的又有什么外国，譬如后面兵嘛，是靠那些什么外军，譬如押运，老港股后面到卡军，是单的孤单怎样对？得了，十九家押一，十九家五张为嘛嘞？突然间门开了，本来木炭都要一拉闸嘛，十多只三百米大皮里的，这老婆要内幕，是搞那些什么外国毛面多嘞？那刚才外国张伟伟论吃肯就拿到单独等个钱都要的便宜呢，把他妈就也是紧张，出家到那皮里户买单这样的，一边讲都要个那个，这老妈看面到的跟钱户也没事，阿弟没水坏米都来没事。阿丹尼嘛要将来来吧，就感觉人家那说的路，高高格里，那个也的撇呀。是搞那些什么文案那段嘛，将来你要帮谁，农民家园，弄的也看门一里多撇多，要开也的。没水的要嘛没水给补的片，百度阿嘛没吃开也多真路嘛，这便宜的，动物机也多看来，表来帮嘛。这看的人都路将来个生产也增长，一般表那样，是不话的。提个车子，刚准备他个，也让那帮塞多年的，十点多得要到那，唐姑爷、阿姑那的，就老婆爷那江大伯外转，也让那帮塞多年回去，收点鱼，轮车跟到丹大东窑这边的也是这边，后路的路面个嘞，可见表情是假的，江都要的嘛，那那边个一片月，某些环境的交通机构嘞没拦着，摩托的后停个没到，大伙冲机构嘞，轿车也没停着。江南的杨林，这里是在月边几个比例比，江南面的面积真老高，这里面会越来没少人咯。以江的，我都江西的户，买买奶奶的包他那个里边，真老的爱情个那个，这个边边的里亚月，那是前年的，男性记得多，利息都得要批了呀。现在都得要比的闹，超单江南个那一片的，税务抓，江南也多人那个，这里也没带，老妈妈当车都。电机也的呢，请你观察问我有没话的。第一个下机一查查个，家里缸里是哪件呢？一边叫奶真老多意，可能单时间呢，是单时间多嘛？一年间是家的了，是单多真老多，得多加多卡，是单时间的。啊，单那对面呢，米都米花肉多的收进过，第一年比来比，头前个可能单时间呢，是单时间多的，应该发达过出。李伯家对面偏远，就那都是搞那些偏远的旅游股。西单是一个李伯比偏远对面里啊。那广东那边嘛，就那嘛，英利巴达多里呢，张边在做广告里户地产的呢。啊，土的来偏远对面里的，土江，就那三门街里呢，是一个地位三街里呢，这三龙的杨金家边的街都挺下水的。一段就那嘛，三门就在外内院没许多钱的都，乡里里头的，就那铺家那钢筋的一边。这个小鸡刚准备他那个，江南鸡面一来吃的。这路嘛，江南的小龙墩，古村那的要嘛的吧？前面一年都没洗过布的片，西单都要看嘛。东阳路这边呢也是建筑，一地片也问过，没票没跑票呗，没你那样洗不着的。这路路里要呢，国会首都嘛，这路车连连看几月，江南要嘛，这路呢阅读面是假意。现在阿片国会的。广州机票太多了，东阳说楼顶真楼啊，七十五片月，真楼一十五片股，哪有假的？真楼个，古村那个都，他娃娃刚上，本里的没好八百，没好八百嘞，你打了要，你秒价捡便宜啊？真楼个木太要，把伊那的，起的呢，古飞一路过几月，送片没得来的，原路那样呢，得要嘛实现得要多久？五一片来月，差的要嘛得要高价个哩，十块速度便宜。有路里要的，叫我带你拿一块看，稍稍要远，是未听见。你来阿拉城的那一年，拿一块看，这边也奥端，都听见片，慢慢记，全票价一。
၎င်းစီဝေးများ၌ကိုဖေးသည်ရည်စားထားခြင်းနှင့်ရည်စားထားခြင်းအလုံးနှင့်ပတ်သက်၍လက်တွေ့များလာသူတယောက်ဖြစ်သည့်လျောက်အမြဲတမ်းလက်ချပေးလေရှိရာတခါတည်းရန်တွင်အခြားကျောင်းသားကလေးများလည်းကြားနာကြ၍အချို့ကျောင်းသားကြီးများကလည်းမိမိတို့၏အတွေ့အကြုံများကိုဆွတ်ဖက်ပြောပြလေရှိကြ၏လက်ချဆရာများနှင့်ကိုဘိုးဝိုက်ဆိုသူ၏လက်ချတပုတ်ကိုကျွန်ုပ်မှတ်မိပါသေးသည်ဒီကဆရာကြီးပြတာလူကျော်ကိုဘိုးဝိုက်တဲ့ကိုဘိုးဝိုက်ကចောင်းသားဘဝမှာဆက်၍ယနေ့တိုင်ကျွန်ုပ်တွေ့ဘူးသည်မမြင်ဘူးသည်တော့ယောက်ျားများဇာမင်းသားပါဝင်အ낵တွင်အချောဆုံးအလားဆုံးလူတယောက်ဖြစ်၏သူနှစ်နှစ်ရှင်နိုင်သူမှာနာမည်ကြီးလာသည့်မန္တလေးမြို့သားဘောင်ရာဆောင်တင်မောင်ကြီးတယောက်သာရှိသည်ထင်၏ကိုမောင်ကြီးချောချင်းမှာညနေထားချိုချင်းနဲ့ဝေပုံစားပုံကိုနေကိုဟန်ခိုက်ဆိုင်ကောင်းချင်းတို့ကအထောက်ကူပြုလျက်ရှိရာမျက်နှာတက်တက်ကိုကြည့်မိဆိုပါမူကကိုဘိုးဝိုက်ကိုမှီသောယောက်ျားဟူ၍ကျွန်ုပ်တသက်လုံးမတွေ့ရဘူးကြီးအလွန်ကြည်လင်း၍အစဉ်ပြုံးလျက်ရှိသောမျက်လုံးများထင်ရှား၍ပြတ်သားသောမျက်ခုံးရှည်လျား၍ကော့လျံလျက်ရှိသောမျက်တောင်မွေးများကြည်ပြန့်၍ညင်ညာသောမဟာနဖူးဖြောင့်ဆင်းသောနှာတန်းဖြူစင်၍ညင်ညာသောသွားများအစွန်းနှစ်ဖက်၌အထက်သို့ပြန်တက်သည့်ထင်ရသောပါးစပ်ခတ်သွဲသွဲရှိသောမျက်နှာ၏အဆုံး၌မချုံလုံးမပြလုံးမဲအနီတော်ယုံရှိသည့်မိစေတို့ဖြင့်တစ်ချက်မြင်လိုက်ရလင်နောက်ထပ်၍မကြည့်ဝဲမနေနိုင်သည့်အလန့်တကြားချောလာသောမျက်နှာမျိုးရှိသူဖြစ်၏အထူးသဖြင့်မှတ်မိတော်သောအချင်းရာသည်ကလူ၏အသားပင်ဖြစ်သည်မြမလူမျိုးသည်အသားဖြူနှင့်အသားဝါတို့အနက်အသားဝါကိုပို၍နှစ်သက်တတ်ကြသည်ဖြစ်ရာကိုဘိုးဝိုက်၏အသားဝါပုံမှာဖြော့တော်သောဝါချင်းမျိုးမဟုတ်ရဲရဲတင်းတင်းထိန်ထိန်လင်းလျက်ရွှေရောင်ဝင်းသည်ဟုထင်ရလောက်သောဝါချင်းမျိုးဖြစ်ရသည့်အထက်တွင်ညံ့ညောချုံးမွေလိုက်ပုံကလည်းညီသူနှင့်မှမတူဟုကျွန်ုပ်ထင်မိသည်အကျောင်းဝင်အစဉ်ပြေဟုသောမြမစကားရှိပေရာကျွန်ုပ်သည်ကိုဘိုးပိုက်ကိုခင်မင်သောကြောင့်သူ၏ရုပ်ဆင်းကိုထင်ကြီးခြင်းမဟုတ်သူနှင့်ကြုံမှာတဒန်းနှင့်ဖြစ်ရဟူခြင်းမှာတပါအရွယ်ချင်းလက်ကွာ၏နေရချင်းလက်မနီးသောကြောင့်နှစ်ကြိမ်သုံးကြိမ်မြတ်သာခေါ်ဘူးပြောဘူးပါသည်ဤမြောက်လောက်လှပချုံးမသူတယောက်ကကျွန်ုပ်အားတခါတရံခေါ်ဘူးခြင်းအတွက်ပင်လူတက်ကလေးတယောက်ဖြစ်သောကျွန်ုပ်ဖို့၌ဝန်သာမိခြင်းမှဝန်သာမိခြင်းကိုမှတ်မိပါသေးသည်ဒီကစားကြီးကောင်းတင်ပေးထားတာကမှတ်သားလောက်သောစုံစမ်းဤတဲ့ဖျားရှင်ကိုကြောင့်ဤတောင်ဘက်၌ရှိသောကျို့ပင်အောင်၌ညလက်ချပေးကြသောចောင်းသားကြီးများနှင့်တွင်ကိုဘိုးဝိုက်နှင့်ကိုဖေတို့သည်အပြောင်မြောက်ဆုံးသောဇာကြီးများဖြစ်ကြသည်ဟုကျွန်ုပ်မှတ်မိ၏ကိုဖေမှာအထက်ချင်းတွင်လည်းမင်းငယ်မျိုးသားတယောက်ဖြစ်၍နေရသည်ចောင်း45ရဲ့ပိတ်တိုင်းမိမိဤဌာနီတို့ပြန်ရသူဖြစ်လျာတနည်းတစ်ခေါက်ပြန်နိုင်ရည်စားတယောက်ထားနိုင်သူဖြစ်သည်နှင့်သူဤလက်ချာများသည်ဆင်ပြောင်းဆင်ကွဲဖြစ်၍စိတ်ဝင်စားပွဲကောင်းလာပေသည်ကိုဘိုးဝိုက်မှုကမန္တလေးသားဖြစ်၍ဌာနီပြန်ကားမှတနည်းတယောက်မဟုတ်ရုပ်ကလည်းလွန်ချောအပြောကလည်းအလွန်ကောင်းတက်တက်ရရနဲ့ဝေကောင်းစားလဝတ်တက်သူလည်းဖြစ်သောကြောင့်ကျွန်ုပ်ဤခမ်းမန်းကြီးရတလတယောက်လောက်တွေ့နိုင်သူဖြစ်ဟန်တူပေသည်ကိုဘိုးဝိုက်ဤမသားဝယ်သောလက်ချာများနဲ့အထူးသဖြင့်မှတ်မိသောလက်ချာတစ်ခုမှာချက်ချင်းတွေ့ရသောမိန်းကလေးတယောက်သည်မိမိအပေါ်၌စိတ်ဝင်စားမှုရှိမရှိကိုအငဲခတ်သောဤကြောင့်ဖြစ်၏။ဤကြောင့်ကိုမူကျွန်ုပ်မှတ်မိသလောက်သူဤစကားအတိုင်းပေါ်ပြပါမည်။မင်းတို့ပွဲကြည့်တယ်ဆိုပါတော့ကွာ။ကို့နေရာမှာထိုင်လိုက်ရင်ထိုင်လိုက်ချင်းကို့ဘက်ဝင်းကျင်ကိုလှန့်ကြည့်လိုက်ရတယ်။ဘယ်များဟာနှိပ်တယ်လဲဆိုတာရှာကြည့်လိုက်။တော်တော်ကလေးကြာကြာထိုင်ပြီးတဲ့အခါမှာကိုသဘောကျတဲ့များဟာကိုနဲ့ညလုံးချင်းဆိုင်မိမဆိုင်မိကိုကဲခတ်နိုင်လိမ့်မယ်။ကောင်းပြီ။ခဏခဏတယောက်ကိုတယောက်လှန့်ကြည့်ကြလို့ညလုံးချင်းတိုက်ဆိုင်မိတယ်ဆိုတော့ကွာ။တထစ်တက်ပြီးဆန့်ကြည့်လိုက်ဦး။ဆန့်မုံကတော့ဒီလိုကွာ။မဲထိုင်တဲ့နေရာနဲ့ညထိုင်တဲ့နေရာနဲ့တက်တယ်ကြီးဖြစ်နေလို့တယောက်နဲ့တယောက်မြင်နိုင်ရကနေပြီးမင်းတို့ကနည်းနည်းကလေးရွှေ့ထိုင်လိုက်ရမယ်။ဒီခါမှာမျက်စီချင်းမတိုက်ဆိုင်နိုင်မဲနည်းနည်းဝယ်သွားတယ်ဆိုတော့ညာကမင်းကိုစိတ်ဝင်စားရုံမှန်လဲသူကိုယ်တိုင်ကနေရာရွှေ့ပြီးမြင်နိုင်လောက်တဲ့နေရာကိုပြင်ထိုင်လိုက်မယ်ဒီလိုတစ်ခါနှစ်ခါပြင်ထိုင်နေဆိုရင်တော့ဒီကြပေါက်ပဲသူတော့ကလိုက်သူ့ရက်တို့နေအိမ်တို့စုံစမ်းပြီးအဆက်သာရှာပြီးတော့ကွာသူကိုယ်နိုင်ကအဆက်လုတ်ပေးတာမျိုးတော်မင်းကြုံရတတ်တယ်ဟုပြောပြလေသည်ကိုဘိုးဝိုင်မှာအလန့်တကြားချောသူဖြစ်၍လူပုံထဲတွင်ထင်းထင်းကြီးပေါ်နေမိလူတယောက်ဖြစ်သောကြောင့်အခြားလူများဖို့တသက်တခါကြုံရမည်ဖြစ်တော်လဲသူ့ဖို့မှာပွဲတိုင်းစွန်လောက်သည်ဟုထင်မိဘူးပါသည်ဒီကဆရာကြီးရေးထားတာကဘော်ဒါလုံးသမားများတဲ့
ှစ်တန်းနိုင်ရှိစဉ်ကျွန်ုပ်၏အကျဉ်းဆုံးများကဲရောက်လာခြင်းကိုပေါ်ပြရပေအောင်မည်။ဖခင်၏အလို့မှာအတော်တိုးတက်လာ၍ဖနှက်ချုပ်လို့သမားပေါင်း450ဖြစ်လာလေရာ။ညာသောအပြင်ကိုယ့်အိမ်မှာကိုချုပ်လို့ပြီးလာပို့ကြတော့လဲတကြိတ်ခန့်တို့မှမူကျွန်ုပ်တို့၏အိမ်၌ချုပ်လို့ကြလေသည်။၎င်းတို့အနက်တွင်ဖဝါထိုးသောမိမလို့သမားများလည်းရှိကြ၍၎င်းတို့ချင်းချင်းချစ်ကြိုက်ပြီးအိမ်အောင်ကြသူတို့လည်းမနှဲလာပေ။အလို့လုံယုံသာမကချက်ပြုတ်စားတော့ပြီးအိမ်၌အိတ်ကြသောယောက်ျားမိမများပင်၄-၅ယောက်ရှိတတ်သည်၏။လူပြိုလို့သမား၂ယောက်ခန့်လောက်မှမူကျွန်ုပ်တို့အိမ်၌ဗောဓာနေကြ၍လက၄ချက်များနှင့်ထမင်းကျွေးရခြင်းကိုလည်းမှတ်မိပါသေးသည်။ထမင်းလက၄ချက်ဟူသည်မှာဤခေတ်တွင်လက်ဖက်ဤချမ်းဖို့ပင်မရှိသောကြောင့်အံ့ဖွယ်ရာတစ်ခုဖြစ်နေပေလိမ့်မည်။အလုံးသမားတယောက်လျင်30ချက်12ချက်များသာနေတွေ့ကြကြ၍15ချက်ရသောအလုံးသမားသည်လူကျွန်းတယောက်ဖြစ်လာရသောခက်ဖြစ်၏မိတို့ပင်ဖြစ်စီ4ချက်ဟူသောထမင်းဘိုးသည်ကျွန်ုပ်တို့စားသလိုကြွေးရခြင်းဖြစ်သောကြောင့်နေလုံးလာတော့လဲ၎င်းတို့၏လောက်အားပေါ်မှရသောအမျက်ကြောင့်ကြွေးနိုင်ခြင်းဖြစ်ဟန်တူပေသည်ဒီကဆရာကြီးရေးထားကရှစ်ခေလောက်သမားများ၏အကျင့်နဲ့ကျွန်ုပ်မှာအိမ်တွင်လောက်သမားများနှင့်အတူလက်ပုံတည်းနေရသူဖြစ်သည့်အလျောက်လောသောမများ၏စိတ်နှင့်သဘောထားနှင့်အလေးကျင့်များသည့်တဖြည်းဖြည်းမတိမတာကူးဆဲလျက်ရှိလေပြီ။၎င်းတို့သည်တယောက်ကိုတယောက်နှက်လိုသောစိတ်ထားမျိုးအမျက်ရှိကြ၍ထူအားသောလူများခံကြရသည်ကြီးဖြစ်၏။တဦးတယောက်ဒုက္ခရောက်ခြင်းကိုမြင်ရသည့်အခါအလုံးကပျော်ရွှင်စွာရေမော့တတ်ကြ၍ထိုကဲ့သို့ဒုက္ခရောက်စေခြင်းကအမျိုးမျိုးသောနည်းဖြင့်ကြည်စားတတ်ကြ၏။ရေဒီဂယ်ချုပ်ဥပမာတယောက်၏နေရာ၌ဖြစ်စေမိသောတိုင်၌ဖြစ်စေတွေ့အပ်မြုပ်ထားခြင်းတော်တော်လည်းဖိတ်ကြတဲ့၌ငြုတ်တိမုတ်ခတ်ထားခြင်းလက်သွဲသောလူသမားတယောက်၏လက်နက်ကိရိယာများကိုအလုတ်ဖင်းနေစေခြင်းကပွက်ထားခြင်းမှာဆ၍နီးမျိုးမျိုးတီထွင်ကရေရောက်အောင်ဖန်တီးထတာဖန်တီးထတတ်ကြလေသည်လူသမားသခင်ကမုတ်အိမ်ရှိမှလျှောက်သွားသောအိမ်ရှိမှလမ်းလျှောက်သွားသောခီးစဉ်များအားဖြင့်နှက်တက်ကြသည်၏မူစေသောမဟုတ်မတ်စေတစေကိုအိမ်ရှိတွင်ညကြီးတဲ့၌မဘောတဘောမြုပ်ထား၍အလွဲတကူကောက်ယူရန်မဖြစ်စေနိုင်ခြင်းကအောက်၌တိုင်ငုတ်တူပြီးကိုနဲ့ကတ်ထား၏။လမ်းသွားတယောက်စီအိမ်ရှိမှရှောက်သွားစဉ်မူးစိတ်ကိုမြင်၍ကုန်းကောက်လိုက်မိသည်ဖြင့်ရုတ်တရက်ခွာမရပဲရှိသည်တွင်မှဝါကနေဝိုင်း၍ရကြလိုက်တော့ကရှက်ကိုရှက်ကနှင့်ထွက်သွားရခြင်းမျိုးလည်းမြင်ရဘူးသည်။ထို့တည်းဆိုသောနီးမျိုးလည်းရှိသေး၏။နနေဆောသောကြီးချင်းတွင်ပခုံးတန်းသမားများသည်ဟင်းသည်ဟင်းရွက်များကိုတောင်းနှက်ဖက်၌အပြည့်ရှံထဲ့ကကဲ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 နှင့်တရောမျိုးပါထံဖို့သွားလာလေရှိ၏ပခုံးတန်းတို့မြည်သည်မှာဖနက်စီယိုးထုံးစံမရှိဘဲခြေတော့အတိုင်းအပြီးလာတွားရစံမြဖြစ်လေရာလောသောမတယောက်သည်အိမ်ရှိလမ်းပေါ်တွင်တလက်မခံရှိသောငုတ်တို့ကလေးတစ်ချောင်းရိုက်ထား၏အချို့လည်းမြင်၍ရှောင်ကွင်းသွားကြတော့လေအချို့မှာတွားနေကြလမ်းဖြစ်၍အမှတ်မဲ့ပင်စိတ်ချလက်ချသွားကြ၏တယောက်သောထံသမားသည်စောင်းရသည်တွင်မုံလာဥမုံလာထုတ်စသောဟီးသည်ဟင်းရွက်များကိုတောင်းနှက်ဖက်တွင်အပြည့်မောက်ထဲလျက်အပြည့်လွားထမ်းလာရာရိုက်ထားသောငုတ်ကိုခြေမနှင့်တိုက်မိ၍တရင်တရင်ဖြစ်သွားသည်တွင်ဖနက်လုံသောမများသည့်ဥကောင်းကုန်ငုတ်ကကြိတ်၍ရကြလေသည်ထိုသူသည်အထံကိုချ၍အလွန်မကျဉ်းနှံ့သောမျက်နှာနှင့်အိမ်ဘက်သို့လှည့်ကြည့်ရင်းကွဲသွားသောခြေမကိုနှိမ့်နယ်ပေးရှာလေသည်ဒီကဆရာကြီးရေးထားတာကညစ်စိတ်ကူးဆက်ခြင်းနဲ့ဒီစာကိုရေးသားသောယခုအချိန်၌ပဲကျွန်ုပ်သည်ထိုလူ၏မျက်နှာကိုမြင်ရလျက်ရှိရာယဉ်ထုမနာဖြစ်မိပါသည်တို့ရတွင်ထိုစဉ်ကမူမြည်တို့ရှိသည်ထင်ကြသည်။အခြားလူတော်မများနည်းတူကြိတ်၍ရယ်မိပါသည်။အဘဲကြောင့်နည်းဟုမူကျွန်ုပ်သည်လူတော်မများနှင့်ရောထွေးရှက်တင်နေရသည်တွင်၎င်းတို့၏စိတ်ဓာတ်များကူးဆက်လျက်ရှိပါသောကြောင့်သည်။ဤသို့ဖြစ်ရခြင်းမှာရုပ်တရက်ချက်ချင်းမဟုတ်တဖြည်းဖြည်းတစတစပြောင်းလဲခြင်းဖြင့်၍သူတို့ဘဒုက္ခရောက်ခြင်း၌ရသာခံတတ်လာခြင်းဖြစ်လေသည်။အတုမြင်အတတ်သင်ဟုသောဇကားသည်အလွန်မှန်ပေ၏။တို့ရတွင်ဤကြောင့်နှင့်ပတ်သက်၍တင်ပြရန်တစ်ချက်ကြံသေး၏ကျွန်တို့တို့၏နေအိမ်သို့သဘာဝကောင်းဆောင်စိတ်ဓာတ်မျိုးရှိသောလူသမားတယောက်ရောက်လာရာထိုသူသည်တလက်ခန့်အတွင်း၌ပင်အရှိလူသမားများ၏ကောင်းဆောင်ကြီးဖြစ်လာ၏ကောင်းသောဘက်၌ဖြစ်သည်ဆိုးသောဘက်၌ဖြစ်စေထိုသူတို့သည်များလိုက်၍လုံးကြ၏ထိုသူဥပုံဆောင်လင်အားလုံးဥပုံဆောင်ကျင်သောစိတ်ဖြစ်ပေါ်လာကြ၍ထိုသူထိုင်း၏တောက်လင်လည်းအ ਨੇ ဆုံးဒဗလင်းစီတောက်ကြလေတော့၏ကျွန်ုပ်ဤဖခင်သည်ထိုသူကြောင့်ကိုရိတ်မိတာသောချိန်မှဆ၍၎င်းအားချော့၍ပေါင်းရ၏ကျွန်ုပ်မူကားအလုံးသမားကောင်းဆောင်တယောက်နှင့်ခင်မင်ရခြင်းကိုပင်အဟုတ်ကြီးထင်ကဖြစ်တဲ့ဒီထက်ပို၍ယင်းနည်းမိသည်တွင်ထိုသူဤညစ်စိတ်များသည်ကျွန်ုပ်သူအတော်ကြီးကူးဆက်လာခဲ့လေသည်ငုတ်ရရှင်စသောအထက်ပါရုံမှမူများမှာထိုသူဤဒီဖြစ်မှုများဖြစ်၏ကျွန်ုပ်ဤအစ်စ်တာတန်တန်၌ယခုတိုင်ကိန်းအောင်ခြင်းကိန်းအောင်လျက်ရှိအောင်မည်
ညစ်စိတ်ကလေးများသည်ထိုသူချထားခဲ့သည့်မျိုးစေ့ဖြစ်ရမည်ဟုဆိုခြင်းသည်ကိန်းအောင်ခြင်းကိန်းအောင်လျက်ရှိအောင်မည်ဟု၍ဤကံမဟုတ်သည့်အနိကံသဘောမျိုးရေးသားခြင်းမှာလူလားမြောက်လာသောအခါတွင်ကျွန်ုပ်သည်အနောက်တိုင်းကဘာကျော်ဝိထုစာအုပ်ကြီးအမြောက်များကိုဖတ်ရှုရသည်တွင်မှကိုကိုကိုပြုပြင်တန်သလောက်ပြုပြင်ထားသည်ဟုယူဆသောကြောင့်ဖြစ်ပါသည်ဒီကဆရာကြီးထာကလောင်ကစားနီအမျိုးမျိုးတဲ့အလုံးသမားခေါင်းဆောင်ထားမှာကျွန်တော်တို့ကူးဆက်လာသည့်အကျဉ်းဆုံးတစ်ခုမှာလောင်ကစားခြင်းပင်ဖြစ်၏သူတို့ဘက်ကိုအဆိုးမချပါနဲ့လူတွင်ပါလို့နွားကိုကြားကြိုက်သည်မဟုတ်လို့ဆိုကြနေလဲသူ့ကိုအဆိုးချခြင်းမဟုတ်ရပါကူးဆက်ခြင်းကိုသာတင်ပြခြင်းဖြစ်ပါသည်ဟုဖြေဆိုရပါမည်ဥပမာမိသွေးကိုဂိုင်မိ၍လက်မဲခဲ့လဲမိသွေး၏အပြစ်မဟုတ်ဂိုင်မိသူ၏အပြစ်သာဖြစ်သည်ဟုနားလည်ပါသည်တို့ရာတွင်ငရွယ်နှုတ်နယ်သောအချိန်၌မိသွေးနှင့်ရောထွေးရှက်တင်ထားခံရခြင်းမှာကျွန်ုပ်၏ကံမကောင်းခြင်းဖြစ်သည်ဟုဆိုလိုခြင်းဖြစ်ပါသည်။စနေနေ့တနင်္ဂနွေများတွင်ကျွန်ုပ်သည်လောသမားများ၏အလုပ်ခွင်၌တစ်နေ့လုံးအချိန်ဖြုံးတတ်၏။အခြားနည်းတိုင်းလည်းမရှိကြ။သူတို့၏ပြောနည်း၊ဆိုနည်း၊လှိမ့်နည်းနှံ့နည်းအချင်းချင်းကိုက်နည်းများသည်ကျွန်ုပ်ဖို့နားယူဝါလျက်ရှိ၍အကြောင်းတွင်လူပါလူလေကလေးတယောက်ဖြစ်လာ၏။အချို့ကျောင်းသားကလေးများမရေတက်သောပြက်လုံးကိုကျွန်ုပ်ရေတက်လေပြီ။ဤသည်တို့ကမဆိုးလာဤမြမကဆိုသောချင်းရများလည်းရှိသည်၏ဖခင်သည်နေ့တိုင်းဈေးကြိုးသို့သွား၍ရောင်းပြီးသောခဏများအတွက်ငွေတောင်းခြင်းတက်ကလက်ဆသောပစ္စည်းများဝယ်ယူခြင်းစသည်ဖြင့်ဆောင်ရွက်လေရှိရာဖခင်ထွက်သားသည်နှင့်တပြိုင်တည်းမဏိမဝေးရှိအိမ်ကြသို့တယောက်ချင်းထသွား၍မြောက်ပန်းလန်သောကစားနည်းဖြင့်ကစားကြ၏အရှုံးနိုင်မှာတပည့်၆ပြားများသာဖြစ်သောကြောင့်ကျွန်ုပ်လည်းပါဝင်နိုင်လေသည်ဤသို့ပြန်ဖခင်ပြန်လာကန်ဤသည့်တိုင်းအောင်လောင်းကွဲကြကြ၏ထိုမှတဆင်တက်လာသောအခါအလုံးခွင်နှင့်မဏိမဝေးတွင်ထိုင်နေသောဖခင်တယောက်လုံးရှိလျက်နေပင်အလုံးတစ်ဖက်နှင့်ရှုပ်ဝဲစားလောင်းကစားနည်းကိုခေါင်းဆောင်ကတွေ့ဆင်းပြန်လေသည်ထိုနည်းမှာတယောက်လင်ပတ်ဆက်တပြားစီထဲဝင်ပြီးနောက်တယောက်ကဟွာများကိုယူတစ်ခုဤတောပဲ့တွင်ချစ်၍မှောက်ခင်းထားလိုက်လူငါးယောက်ဆိုလင်ဟွာငါးခုအသုံးပြု၍တစ်ခုတည်းကိုသာအမှတ်ချစ်မှတ်ရလေသည်ပစာထဲသောအလုသမားများသည်ကြက်ရဖွားတစ်ခုကိုလှန်ရလေရာအချစ်ပါသောဖွားတစ်ခုကိုလှန်မိသည့်လူသည်ပစာငါးပြားကိုယူရလေသည်ဖွားကိုချစ်၍မောက်ရသောလူကမူလှန်နိုင်ခွင့်မရှိအခြားလူများမှလှန်မဲခြံထားသောဖွားသည်သူ့အတွက်ဖြစ်၍၎င်း၌ချစ်ပါကြလင်ပစာငါးပြားသည်သူ့ပစ္စည်းဖြစ်သွား၏ဤသူမဆိုဖွားချစ်လူကချစ်နိုင်ခွင့်ရှိသည်ဒိုနီကဖခင်ကြောင့်တောင်ရှိလျက်နှင့်လောင်းကစားနိုင်သောနီးပေသည်ဒီနေ့လည်းအများများကြီးမဟုတ်အမှုဆယ်ပြားများအနိုင်ဆုံးရှိတတ်လေသည်ဒီကဆရာကြီးရေးထားတာကလောင်းကစားခြင်းဤဆိုဝဘုံနဲ့ဤမတစ်ဆက်တက်ပြန်သောလသာသောညများတွင်အင်းရှိနိုင်ရှိသောရေရင်းပေါ်တွင်အပန်းဖြေတင်အောင်နှင့်အပေါက်20ဆွဲကြ၏ကျွန်ုပ်လည်းပါဝင်လက်လေပြီဤကစားနည်းမှာတမတ်သုံးမှုထီအောင်အရှုံးနိုင်ရှိတတ်သောကစားနည်းဖြစ်၍ကျွန်ုပ်ဟုလက်ကန်ရအောင်ရှာရသည့်အကျဉ်းဆိုးတစ်ခုတက်လာရပြန်လေပြီဟာကင်သည်ပစာအိတ်ထဲထားသောအင်ကြီးကိုဂရင်ချင်းရင်တိုင်တွင်ချိတ်၍အိတ်လေရှိရာကျွန်ုပ်သည်ဖခင်အိတ်ချင်းတွင်တိတ်တဆိတ်ထလာ၍တရေအိတ်ထဲမှမူးစေးမက်စေးကလေးများနှင့်နှစ်ချက်ဖူးကန်ရှိတတ်သည်မူးစေးတဆေးဖြစ်စေအများဆုံးမက်စေးတဆေးဖြစ်စေခိုးယူရသည်ဒင်းကားများရှိတော်လဲတီးသွားမည်ဆိုသောကြောင့်မယူဝင့်ကြတို့နေပင်မှန်ညာကောင်းသောဖခင်သည်အိတ်ကိုဖွင့်၍မူးစေးမက်စေး၌သောအခါများတွင်တွေးတော်စဉ်းစားသောညနေထားမျိုးဖြစ်ပေါ်လာခြင်းကိုတွေ့ရတတ်သည်ဖြင့်ပေါ်ကုန်ကြတော့မည်ဟုလို့တထိတ်တလန့်ဖြစ်ခဲ့ဘူးရဘူးပါသည်ကျွန်ုပ်မှတ်မိသလောက်မိခင်သည်ညနေတိုင်းဈေးဝယ်သွားရတဲ့ပတ်ဆက်ငါးမူးလောက်များနဲ့တရင်သားလုံးနဲ့လုံသမားတယောက်နှစ်ယောက်အတွက်ပါလုံလောက်အောင်တိုင်းထွာဝယ်ချမ်းရခြင်းကိုကြည်ပြင်းလာတော့ခါ၌စဉ်းစားမိရာတွင်ကျွန်ုပ်ပြုဘူးသမျှသောပြစ်မှုများနဲ့ဖောက်ကင်းအိတ်ထဲမှမူးစေးသို့မဟုတ်မက်စေးနှက်ယူမိခြင်းအတွက်ဖြစ်တတ်သည့်နှလုံးပူပန်မှုကိုကိုဆာမှာအပူလောင်ဆုံးဖြစ်ပါတော့သည်ထိုချိန်မှစ၍ကျွန်ုပ်မှလောင်းကစားခြင်းလုံး၌အထုံးဝါဒနာပါခဲ့လေရာ၎င်းကိုအကြောင်းပြု၍မိဘဤပစ္စည်းကိုနှက်ယူခြင်းတက်သောအကျဉ်းဆိုးတစ်ခုလည်းပူတွဲဆွဲကပ်ခဲ့လေပြီ။လောင်းကစားခြင်းဤဆိုးဝါးခြင်းတရားမှာကျွန်ုပ်သည်အထယ်ဝယ်ရန်အတွက်၎င်းမုံစားရန်အတွက်၎င်းမိဘဤပစ္စည်းကိုမှတ်နိုင်ခဲ့ဘူးပါလေ။လောင်းကစားဖို့အတွက်ဆိုပါကလက်ကင်မရှိရင်မှတ်နိုင်ဖဲမနေနိုင်အောင်ဖြစ်ရခြင်းပင်ဖြစ်လေသည်။လောင်းကစားခြင်းဟူသည်မှာဆွဲမိရင်မလို့ဖဲမနေနိုင်အောင်ရှိတတ်၍အလွန်ကြောက်ဖို့ကောင်းသောအကျဉ်းဆိုးတစ်ခုဖြစ်၏။လောင်းကစားခြင်းသည်နိုင်ရင်သောလောဘရင်ခံသည်မှန်တော်လဲဆွဲလာသောအခါ၌မူနိုင်ရင်ရှုံးခြင်းကိုအပထား၍
ကစားနေရာမှာအသက်ရှင်ရမလောက်သဘောထားသည့်အဖြစ်ခြေနေမျိုးတို့ရောက်ရခြင်းကိုလည်းကိုယ်တိုင်ကြုံရဘူးပါသည်ဤအတွက်ကြောင့်ထောင်တန်းကြလောက်သည့်အဖြစ်မျိုးတို့ရောက်ခဲ့ရဘူးခြင်းကိုလည်းတက်ဆိုင်ရာနေရာ၌ပေါ်ပြပါဦးမည်ဒီကဆရာကြီးကောင်းစဉ်ပေးထားတာကပထမချင်းချစ်ကြိုက်မိခြင်းနဲ့ရှစ်တန်းနိုင်ရှိစဉ်ကျွန်ုပ်ဤဝင်းထဲတွင်ကလေးတံငယ်များလွန်ဆွဲတန်းကစားကြ၏ထိုနှစ်၌မန္တလေးမြို့တွင်မူခေါလာ၍အချို့ရဲများ၌ညနေတိုင်းလုံပွဲကြီးများကျင်းပလျာတရုတ်တန်းလုံပွဲမှာအလွန်ကြည်ကြဲ၍ကြိတ်ကြိတ်တို့စီကားလာသည်ကျွန်ုပ်တို့သူငယ်များလည်းအခြားအရာမှလုံပွဲကြီးများကိုအတုယူ၍ညတိုင်းလွန်ဆွဲတန်းကစားကြခြင်းဖြစ်ပေရာယောက်ျားကလေးမိန်းကလေးများသာမကလူကြီးများလည်းကြားရောမှပါပါဝင်ကြ၏ကစားခြင်းဆို၍ဘာမှခွင့်မပြုခြင်းသောကျွန်ုပ်ဤဖခင်ပင်လည်းတဝင်းလုံးစုညာလည်းရှိသောကြောင့်ခွင့်ပြုရတော်သည်လုံပွဲတက်ချီဆွဲပြီးရန်ရလည်းရှိသည်မိမကြီးတယောက်ဤရင်ခွင်၌ထိုင်လျက်စိတ်ဝင်စားသောမူရာနှင့်ကျွန်ုပ်အားစိုက်ကြည့်နေသောမိန်းကလေးတယောက်ဤမျက်နှာသည်ကျွန်ုပ်ဤမျက်လုံးများနှင့်တက်ခနဲဆိုင်လိုက်မိ၏ထိုခိုက်၌မိန်းကလေးဤမျက်နှာသည်လာဆန်းဆက်နှင့်ရဲ့လာမင်းနှင့်ပဏံရလျက်ရှိသောကြောင့်ကျွန်ုပ်အားသူကထင်ရှားစွာမြင်ကောင်းမှမြင်မည်ကျွန်ုပ်ကမူသူ့မျက်နှာကိုထင်းထင်းကြီးမြင်နေရသည်ကျွန်ုပ်မှလူကျော်တယောက်မဟုတ်တော့လဲပတ်ဝန်းကျင်ရပ်ကွက်များတွင်အရွယ်နှင့်မလိုက်အောင်အတန်းအမြင့်ဆုံးသောအင်္ဂလိပ်ကျောင်းသားကလေးဖြစ်နှင့်တရက်လုံးကစိတ်ဝင်စားမှုရှိကြခြင်းကိုကျွန်ုပ်ရိပ်မိ၍ဂုံလဲယူမိသည်ကျွန်ုပ်သည်မိန်းကလေးနှင့်မျက်လုံးချင်းဆိုင်လိုက်မိသည်နှင့်တပြိုင်နက်နှလုံးသားသည်ရင်ဘက်ကိုဒိန်ကနဲမီမတက်တစ်ချက်စောင့်နိုင်ခြင်းကိုသိလိုက်ရသည်ရင်းသူဖြစ်ရခြင်းမှာထိုမိန်းကလေးရချစ်ရချစ်ကြရကောင်းမှန်သည်သောကြောင့်မဟုတ်ကျွန်ုပ်ပေါ်၌စိတ်ဝင်စားပုံရသည်ဟုကျေနပ်မှုရှိုံများကြောင့်လည်းမဟုတ်ဘာတော့ပါသည်လူเจ้า၌နေခဲ့ရခြင်းကဂါဂျီယေကာတာကက်ဟုဆိုင်အန်တန်ကြောက်ရရဘူးသည်မိန်းကလေးနှင့်ရုပ်ဆင်းသဏ္ဍာန်လူချင်းကိုတတိယလိုက်မိသောကြောင့်ဖြစ်ပါသည်အသားညိုခြင်းစရစ်စတောက်ထားခြင်းမျက်လုံးငယ်ကြီးခြင်းမှအဆ၍မျက်နှာအစဉ်ပြေပုံတို့မှတစ်ဖြတ်တည်းဆိုရမလောက်လူညီလာပေရာပထမ၌ထိုစဉ်ကမိန်းကလေးပင်ဖြစ်ချေတော်လို့ဟုထင်လိုက်မိတို့ရာတွင်ပထမမိန်းကလေးမှာကျွန်ုပ်ထက်3-4နှစ်ခန့်ကြီး၍ထိုမိန်းကလေးကအမူကားကျွန်ုပ်နှင့်ရွယ်တူဖြစ်သောကြောင့်တယောက်တည်းမဟုတ်ခြင်းကိုသိရလေပြီညီတို့ပင်ဖြစ်စေကျွန်ုပ်၏နှလုံးသား၌မိန်းကလေး၏ပုံသဏ္ဍာန်ရိုက်နှိပ်လိုက်ပြီးဖြစ်တဲ့ကဲ့သို့ဆွဲသွားခဲ့ပြီးဖြစ်ရာထိုညဖို့၌လွန်ဆွဲဖို့စိတ်ဝင်စားတော့ပဲမျက်နှာချင်းဆိုင်၍ကြည့်ဖို့လောက်သာခွင်းလန်းရှာလျက်ရှိပါတော့သည်။သာ၍ထူးဆန်းသည်မှာဤမိန်းကလေးသည်လည်းကန်ထရိုက်တဝီသမီးဖြစ်သည်ဟုသိရခြင်းပင်ဖြစ်လေသည်။ဤအကြောင်းကိုစဉ်းစားမိသောအခါများ၌သမီးရေးစားပင်မဟုတ်တော့လဲဤမိန်းကလေးကငါဤဖူးစာရှင်ဖြစ်၍လွဲနိုင်မှုမရှိပြီဟုအောင်းမိခဲ့မိပါသည်။ဒီကဆရာကြီးရေးထားတာကတသက်တာတွင်အပျော်ဆုံးသောပွဲတဲ့ရှစ်တန်းကျောင်းသားဖြင့်1905ခုနှစ်သည်ကျွန်ုပ်ဖိုရ၌ယန္တနာပုံဆိုင်သောနှစ်ဖြစ်သည်ဟုအထက်တွင်ဖော်ပြခဲ့ပေရာ၎င်းနှစ်တွင်ပထမဆုံးတကယ်ချစ်ကြိုက်သူနှင့်မျက်နှာချင်းဆိုင်ရသည့်ကြည်နူးစရာဖြစ်မျိုးဖြင့်အခြားသောပျော်စရာကြီးတစ်ခုနှင့်လည်းယုံခဲ့ရပေသည်၎င်းမှာကရွှေစာရံဖျားပွဲသို့တွားရသောအချင်းရပေသည်ကျွန်ုပ်ငါးတန်း၌ရှိစဉ်ကမသတ္တရာဇာကြီးတွားခဲ့ရခြင်းကြောင့်ထင်သလောက်မပျော်ခဲ့ရသဖြင့်အမွှဲ့မြလောက်သာဖော်ပြခဲ့ရာဤတစ်ခေါက်နိုင်မှုမိုးမမြင်လေမမြင်ဆိုရမလောက်ပျော်ရွှင်ခဲ့ရသည့်တိုင်ရှေးခေတ်ရွှေစာရံဖျားပွဲနှင့်ဤခေတ်ဖျားပွဲတို့၏ခြားနာပုံကိုမမေ့လိုက်သူများနားလည်စိမ့်သောငါရေးသားဖော်ပြလိုက်ရပေဦးမည်ဒီကဆရာကြီးရေးထားတာကပွဲထွက်ကြပြီတဲ့ကျောင်းပေရဲ့ရွှေစာရံဖျားပွဲကိုသွားတာကိုမျိုးလုံးနဲ့မြင်အောင်ရေးပေးထားတာနားစင်ပေးပါဦးနော်ကျောင်းပေရဲ့တကားတို့တွင်ရှေးဆုံးဖြစ်၍ထိုခေတ်က45ရဲ့ပိတ်သည်ကျောင်းသူကျောင်းသားအပေါင်းတို့၏မျိုးလင်းဆုံးဖြစ်သည့်နွေရာသီကျောင်းပိတ်လေးသည်တွင်ကျွန်ုပ်သည်ခြေကျောင်းနှင့်မြေကြီးထိရသည်မထင်ပဲလေပေါ်၌ဝဲပြန်လာရသည်နှင့်ကျောင်းမအိမ်တို့ခြေကုံတုတ်ကပြန်လာခဲ့၏နှစ်တိုင်းလည်းဤရက်တွင်ပြောပါ၏ဤနှစ်တွင်မူကားထုတယ်လေပြောလာပါသည်အကြောင်းမူကားဤညတွင်ရွှေစာရံဖျားပွဲသို့သွားကြမည်ဟုသီးထားရသောကြောင့်ဤသည်အိမ်တို့ရောက်သည့်နေ့တစ်ပြိုင်နက်ဖျားပွဲသို့သွားရန်အတွက်ချက်ပြုတ်ကြော်လောခြင်းလဲများငှားရန်ခြင်းပစ္စည်းများပြင်ဆင်ခြင်းစသည်တို့ကိုမြင်ရသည်မှာကျွန်ုပ်ဖို့ရ၌ငြိမ်ငြိမ်ထိုင်မနေနိုင်ပဲဆွေ့ဆွေ့ခုံများပြောလာပါတော့သည်တစုံတယောက်သောသူသည်ကျွန်ုပ်အနက်ပြည်သူအလေပတ်လိုက်မည်လို့ဟုမင်းညာအံကျွန်ုပ်ကရှေးစာရန်ကပြန်မလိုက်မည်ဟုပြောလိမ့်မည်ထင်ပါသည်တပေါင်းလာပြီကျော်ငါးရက်ည9နာရီချိန်ကလာထွက်ချိန်တွင်ကျွန်ုပ်တို့အိမ်မှလဲနေစီသည်အရက်ထဲမှလဲလေးငါးစီးတို့သည်တိန်ကိုတိန်တံမြူကတပြိုင်နဲ့တည်းအတူတကားထွက်လာကြ၏ကျွန်ုပ်မှယင်းထဲ၌မြူထူးလွန်းလာ၍မအောင့်နိုင်သည်နှင့်တေးချင်းတပုတ်ဖိတ်၍ဆိုလိုက်မိသည်ကျွန်ုပ်တို့အိမ်မှလှင်းနေစီအနက်တစည်းတွင်ကျွန်ုပ်တို့အိမ်သားများနှင့်မိမအလုပ်သမားများပါကြ၍
အခြားတစည်းတွင်ယောက်ျားလူသမားများနှင့်ကျွန်ုပ်တို့စီးနှင်းလိုက်ပါကြရာဖခင်မူကားအပြောပါမကြိုက်ဆိုကမလိုက်ပါကြေမှန်သောစကားဆိုရပါလင်ကျွန်ုပ်သည်လွတ်လွတ်ကျွတ်ကျွတ်ပြောခြင်းသောကြောင့်ဖခင်မလိုက်ပါခြင်းအတွက်ဝမ်းသာသည်ကျွန်ုပ်၏ဖခင်မှာအင်္ဂလိပ်အခေါ်အဖြစ် Kichwin ပြောခြင်းကိုမကြည့်နိုင်သည်ဟုခေါ်ရမည်ထင်သည်ဒီကဆရာကြီးရထားကအောင်မဲလဲကန်ယိုးတခြားဟုတ်တဲ့ကျွန်ုပ်တို့၏အရမလဲများသည်အောင်မဲလဲကန်ယိုးတို့ရောက်ကြတော့အခါလဲတန်းရှိကြီးနှင့်ဆုံမိကြ၍၎င်းထဲ၌နေရာယူကအပါဝင်ပြုလျက်မောင်းနှင်ကြလေ၏ထိုချိန်၌မူလာမင်းသည်အတော်မြင့်လာပြီးဖြစ်၍လဲတန်းကြီး၏ရှိလျားချင်းကိုမြင်နိုင်လေပြီးတို့ရတွင်ညီမြလောက်ရှိလျားသည်ကိုမမြင်နိုင်ချေမန္တလေးတစ်မျိုးလုံးမှာဖျားပွဲသွားများဖျားပွဲသွားများသည်ဤချိန်တွင်ဤနေရာသို့ရောက်အောင်လာနိုင်ဖြင့်လဲမောင်းလာခြင်းဖြစ်သောကြောင့်တပေါင်းနဲ့ဆုံမိကြရာတွင်နှစ်ပြသုံးပြရှည်လျားပါလိမ့်မည်ထိုစဉ်ကမူဘီယူလဲတစည်းတလေမှတပါမြင်းထားမြင်းလဲမော်တော်ကားတောက်ကက်ဘက်ဝီစသောရင်မျိုးမပါပုံမူကြီးနှင့်နွားလဲတွေကြီးဖြစ်ကြ၍အနည်းအမြန်မရှိတစည်းကိုတစည်းကကြော်တက်ခြင်းလည်းမရှိလမ်းညင်သောကြောင့်ကြော်တက်ရန်လည်းမဖြစ်နိုင်တစည်းနောက်မှတစည်းတဖြည်းဖြည်းတဤဤစဉ်ရှိရှိနှင့်မောင်းနှင်ကြလေသည်အောင်မလဲကံမှာကံဝိခေါ်ကြတော်လဲစင်စစ်အဖြစ်အရှိတောင်ရိုးမှစီးကြလာသောမိုးရေများကိုတာရိုးဖြင့်စီးကထားခြင်းဖြစ်သောကြောင့်တစ်ဖက်ဆယ်ကြီးများသာဖြစ်လျာထိုစဉ်ကနေရာသည်ဖြစ်ဖြစ်ရေမရှိတော့လဲယခုကဲ့သို့လက်ကွဲများမဟုတ်ဘဲကစုံပင်အဆရှိသည့်ဟင်းရွက်ပင်များပေါက်ရောက်လျက်ရှိ၏ဖျားသွားများသည့်တခိုးတည်းများလည်းမကြောက်ရအချိန်လူ၍အလုံးလုံးကြသောခက်မဟုတ်သည်ဖြင့်ဂရိုက်ကြရိုက်လည်းသဘောမထားဘဲလာသာသာတွင်လဲတံတဤဤနှင့်မောင်းနှင်လာကြရာလဲများပေါ်မှ၎င်းလဲများနဘေးမှခြေကျင်လျှောက်သူများက၎င်းတေးသချင်းတန်တဟိုဟိုနှင့်ကံပေါင်းရုပ်တစ်ခုလုံးဆူညံလျက်ရှိ၏တောင်ပြုံးပွဲရတနာကူပွဲစသည့်နတ်ပွဲများကဲ့သို့တယောက်နှင့်တယောက်နောက်ပြောင်ခြင်းမရှိဘဲအင်းဤရရနှင့်သွားကြရာဝါသနာပါသောယောက်ျားကလေးအဖွဲ့မိန်းကလေးအဖွဲ့များကတချီတချီတွင်လှဲ့ပေါ်မှဆင်းကာကခုံသည်ဆိုကြပြီးနောက်အားရသောအခါမှလှဲ့ပေါ်သို့ပြန်တက်ကြလေ၏ကျွန်ုပ်မှလုံသောမများထံမှကြက်မှတ်ထားသည့်ဆရာဘူးဤတေးချင်းကိုဘကျော်ဤမြိုင်ထစပယ်တက်ကြီးဤဗရံများမှန်ကူစတန်စင်မင်းဒေါ်လာစသည့်များကို၃ထက်၄ထက်မှာကဆိုပြီးသဖြင့်မောခဲ့လေပြီမိခင်တင်ပေးသည့်ညို့ကျို့စသည့်တို့မှာဤနေရာနဲ့မလျော်တော့ကြောင့်ခြံထားလိုက်ရသည်ဒီကဆရာကြီးကအေးအေးဆေးဆေးခဲတဲ့ရေးထားတာကရာပေါင်းများစွာပါဝင်သည့်လဲတန်းကြီးဖြစ်၍တခါတရံတွင်လဲတစည်းတလေးများဝင်ယိုးကျိုးတက်သည့်ရာထိုအခါတွင်လဲတန်းကြီးတရံလုံးရတနာကလဲသမားအားလုံးဝိုင်းဝန်းကူညီလှုပ်ကန်ပေးကြရာ၏အချင်းဆိုးရတကယ်လို့ရှိတော့ခဲ့ဖြစ်ပြီးမပြီးသေးဘူးလားမြန်မြန်လောက်ကြစမ်းမှာနောက်ကြနေလိမ့်မယ်စသည်ဖြင့်ညင်ညူခြင်းရေရိုးခြင်းမရှိလက်သမားတွေအလုံးလောက်ခိုင်တွင်ဖျားသွားများသည်ဟိုမာတဝိုင်းဒီမာတဝိုင်းစသည်ဖြင့်စူးယုံကဒီဆိုကခုံနေကြ၏လက်သမားများမှာလည်းဝင်ရိုးအတွက်သပင်ခုတ်တဲ့သူကခုတ်ဖြတ်သူဖြတ်ထစ်သူထစ်ဖြောင်းသူဖြောင်းရွေသူရွေရွေသူရွေတယောက်တစ်ချက်ចောင်းသားလက်ဟူပြီးတော့ဝိုင်းဝင်းလောက်ကင်လိုက်ကြရာဘာမှမဘာမှကြာသေးမီကြာသေးသည်မထင်ရမီဝင်ရိုးတစ်ချောင်းခုတ်ပြီးချောပြီးသွင်းပြီးဖြစ်၍ဆက်လက်ထွက်နိုင်ကြလိမ့်မည်ဒီကဆရာကြီးရေးထားကတော့ပြောရမှကျဉ်းတတ်သောလူမျိုးတဲ့တတိုင်းရှည်ရွာသို့ရောက်ကြသောအခါကာလာသားများသည်လှဲများပေါ်မှအရှိုးရှိုးနှင့်ဆင်းသွားကြ၍ဦးကလေးများဆွဲကပြန်လာပြီးလက်ပေါ်သို့ပြန်တက်ကြ၏ဤကအခြားမဟုတ်ပင်ကြရေကိုထမ်းဤခါဝယ်ခြင်းဝယ်ကြခြင်းဖြစ်၏လေတန်းကြီးကမရက်ဒူဝင်ငါထွက်ပြန်တယောက်တလဲစီဝယ်ကြခြင်းဖြစ်ကြ၏ဖျားပွဲသို့သွားကြခြင်းဖြစ်တော်လဲပျော်ရွှင်မှုကိုလက်မလွတ်ခြင်းအတူပါခြားရနိုင်ပင်စိန်မန်းသူတော်ဤဒုဘက်ဝိုင်းကတီး၍ဖုံးတော်ကြီးကောင်းကိုမြောက်ကစားသောလူမျိုးဖြစ်သောကြောင့်ထိုင်းဤတောက်ချင်းများလောက်တွင်အံ့ဩစရာမဟုတ်ပေတို့ရာတွင်ဤဖျားပွဲဤချီးကျူးပွဲတစ်ခုမှာကာလာသားများဤလဲများ၌ကို့မြူဦးနှင့်ကိုမောကြတော်လဲတော်မြုံစသည့်နတ်ပွဲများမှာကဲ့သို့မူးတန်ရစ်တန်မတော်တရောပြောင်းလောင်တန်ဟု၍တခွမြပြန်မကြားရချေကျွန်ုပ်တို့ဤလက်မှလုံသောမများလဲဖျားတကားများမဟုတ်ကြသဖြင့်ယူအိုးများဝယ်တော့ကြ၍ကျွန်ုပ်အားလဲပေးကြသည်ဤတို့ရာတွင်ကျွန်ုပ်မှာထိုစဉ်ကဤစာထိမတက်ရသည်သဖြင့်ငင်းလိုက်နိုင်ပါသည်အမှန်မှာမိခင်တယောက်လုံးပါသည့်ပွဲမျိုးတွင်ဤမြလောက်စာကြီးပေကြီးတက်၍တင်ရန်မဖြစ်နိုင်သောကြောင့်ဖြစ်ပါသည်ဒါကြောင့်မှလဲကျွန်ုပ်သည်ဖခင်ကိုကြောက်သလောက်မိခင်အားယူသည်လေးစားပါသည်ခြားနာပုံကကြောက်ချင်းဟူသည်မှာမမြင်ခွေရနှင့်လှုပ်တိုက်၍လူသည်လေးစားခြင်းမူကမျက်မှောက်မျက်ွယ်မရွေးဩဇာညောင်းတက်ခြင်းပင်ဖြစ်လေသည်ဒီကဆရာကြီးရထားကကြောက်တော်လဲပျော်ဤတဲ့
လက်တန်းကြီးသည်အာယုံမတက်မီအချိန်တွင်ရွှေစားရံမုံတော်သို့ဝင်လာကြရာချိုးနေရများ၌အငွေတချောင်းချောင်းရှိသောစင်ချီပုံကြီးများကိုတွေ့သူများတွေ့ကြ၏ချီပုံများမှာစင်ရင်များဆုံးခဲ့မဟုတ်စင်ရိုင်းများ၏ပစ္စည်းဖြစ်သည်ဆိုသည်ဖြင့်လှဲများပေါ်၌အသက်မရှူဝင်ပဲကုတ်၍လိုက်သောမိန်းကလေးများလည်းမိန်းမများလည်းရှိကြ၏ကျွန်တော်မူကားအဆန်းအသင့်ဆိုလျှင်ကြည်ကျင်တတ်သောဝါသနာနှင့်စွန့်စားကျင်တတ်သောအထုံးတလေးကြောင့်အခြားလူများတွေ့သည်ဆိုသောနေရာသို့လှဲပေါ်မှဆင်း၍တွားကြည့်မိအောင်ကြည့်ခဲ့ပါသည်ချေပုံကြီးကိုမြင်ရသောအခါ၌မကြောက်တတ်သည်မဟုတ်ကြောက်ခဲ့ရပါ၏တို့ရာတွင်ကြောက်ရခြင်းသည်ပင်လည်းအရသာတစ်ခုဖြစ်သည်ဟုကျွန်ုပ်ယူဆမိပါသည်ဆင်ရိုင်းချေရများကအနှံ့များပင်တွေ့ကြရသဖြင့်ဤဖျားပွဲသို့လာရခြင်းမှာစွန့်စားခြင်းတစ်ခုစွန့်စားကမ်းကြီးတစ်ခု Great Adventure နေဖြင့်မှတ်ထင်လျက်ရှိပါတော့သည်ဒီကဆရာကြီးပြေတာကအလုတ်ကိုစီနင်းတဲ့ရှမ်းမီဖျားရှင်မွန်လာဤနှောင်းကြခဲ့သည်ဆိုသောချောင်းကိုဖြတ်ကျော်၍စခန်းကြကြမြင်နေရသောရောက်ကြတော့ခါတရပင်ကြီးများသည်အရွက်ချင်းထိမတက်ဆက်ဆက်ကပေါရောက်လျက်ရှိ၍လက်များရပ်ပြီးကြပြီလင်သူစခန်းငါစခန်းသူ့ပင်ငါပင်ရွေးချယ်ကြ၏စိတ်ကြိုက်တွေ့သောခါတရထဲမှအတူလာကြသောလက်များသည်တဝိုင်းနှင့်ဖြစ်အောင်နီးကပ်စွာရွေးချယ်ကြ၍ဖြာရိုင်းတင်ပြများခင်းသူကခင်းကလင်္ကာများကသူကကမိဖို့အတွက်ကျင်းသူသူကသူဖိုခနောက်ရှာသူကရှာတရဖူးကောက်သူကကောက်ရေခက်သူကခက်တမြဲလဲသူကလဲထင်းခွေသူကခွေအလုတ်ကိုစီနဲ့ပြောရှင်းစာဆောင်ရွက်လေရှိကြ၏ဤထွက်တင်တ냐လုံးတရေးမှမိခရသူမရှိဘဲလဲပေါ်၌ကြောင်းတောင်လိုက်ခရသူကြီးဖြစ်တော်လဲလက်ဆက်လိုက်ကြပုံမှာနှင်းခံထားသည့်ပန်းပွင့်များတဲ့ပဲအဖူးညွတ်တလူလူနဲ့ခုံဆွခုံဆွဖြစ်လျက်ရှိကြလေသည်မိတို့ဆိုသည်ကျွန်ုပ်တယောက်မူကားထုတယ်လဲရွှေမြူးလျက်ရှိ၏အကြောင်းမူကားဖခင်မကြီးမသားနဲ့လိုက်ခရသည့်လွန်ခဲ့သော၄နှစ်ကတခေါက်နဲ့ဒီကိုမောင်နှမမိခင်နှင့်တကွာဤနည်းချင်းများပါလာရသည့်ဤခောက်ဤခြားနာပုံကိုမကြာခဏတတိယလည်းရှိပေသောကြောင့်ပေသည်တပေါင်းလာပြီကျော်9ရက်နေ့ည၌ထွက်၍6ရက်နေ့နည်းနယ်ရောက်ပြီးနှစ်ညဤခါလာပြီကျော်8ရက်နည်းနယ်တွင်မှပြန်ရရသောပွဲဖြစ်၍ရက်တော်ရှည်သလောက်ជីနုဝယ်ကောင်းလာ၏နှစ်ဆင်လာသည်ဆိုသောငါးကြီးများကိုကြည့်ရခြင်းမြင့်ငယ်စိတ်နှင့်ရေချိုးရခြင်းအုပ်ရှိသည်များပေါ်လာသည်တပြားကိုရှင်းလုံးရသည်ဇေဒံကြီးတလျှောက်လျှောက်ရခြင်းရွှေသာရန်ပတိများဝယ်၍လေပင်၌ဆွေရခြင်းထူးဆန်းသောဇေတီတော်ကိုဖူးရခြင်းတို့မှာလူများပြောတတ်ကြသောချင်းရများဖြစ်ပေသည်ကျွန်ုပ်ဖူးရ၌ကရေချိုးပြီးတက်လာ၍တရေကင်းများတဖို့ဖို့ကြွေကြလျက်ရှိသည့်တရေပင်ကြီးများ၏အရေးအောင်၌ဟူအိုက်စာပြုလာသည့်ဤတပေါင်းလာရသည့်တွင်ပက်လက်လန်ကမုတ်ပွဲသေးသားများဝါနေရခြင်းသည်ပျော်စရာအကောင်းဆုံးဟုဆုံးဖြတ်ခဲ့ပါသည်အခြားသောပျော်စရာကြီးတစ်ခုမှာတရေပင်ကြီးများအောင်၌နန္ဒစာညစာစားတော့ကြရာတွင်တရက်ထဲဒူလာကြသောလှဲများမှတဝိုင်းနဲ့တဝိုင်းတစ်ဖွဲနဲ့တစ်ဖွဲဆံပြားဟင်းွက်ကောင်းများအပြေးယူတော့ကြခြင်းကြောင့်ဟင်းမောင်း၁၄၅ခွက်စားရပြီမောမောနဲ့ကြော်ကြော်ကြီးရှိနေသောကျွန်ုပ်ဖို့မှာတသက်တွင်တစ်ဆက်ထဲအမြိန်ရှက်ဆုံးသောထမင်းငါးနက်ဟူ၍မှတ်တမ်းတင်ရပါသည်ဇေဒီတော်ဤထူးခြားချက်မှာအခြားသောဇေဒီတော်များကဲ့သို့အရှိအနောက်တောင်မြောက်ဒီဟူသောအရက်လေးမျက်နှာသို့တက်တက်တူရှူမျက်နှာမမူပဲခက်ရရခက်ဆောင်ဆောင်ရှိနေခြင်းပင်ဖြစ်လေသည်ရှမ်းမီဗျာရှင်မွန်လာအာဘယင်ကနှင်ထုတ်လိုက်ရာတွင်ဇေဒီတော်ကိုမြတ်တဲ့ဖဲပြင်ပတ်ကသစ္စာပြု၍လှည့်လည်ခြင်းကြောင့်ဆောင်းရွက်သွားသည်ဟုပြောကြလေသည်ကျွန်ုပ်မှခန့်ခဲ့ကလေးကစေကူးရင်သမားတယောက်ဖြစ်၍အကေယံတုဤတန့်ပြုလုပ်ခဲ့ခြင်းမှန်ပါလင်ရှင်မွန်လာသည်ဇေဒီတော်ဤဤဘက်တွင်ဤနေရာလောက်၌ထိုင်ခြင်းဖြစ်လိမ့်မဟုရော်ရမ်းမှန်းစာကအတော်လွမ်းခဲ့ရဖူးပါသည်ကျေးဇူးများ၏တင်ပါရခင်ဗျာနောက်လာမယ့်အပိုင်းများကိုလည်းဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာ